ရှင်နေကတောင်ကိုမြန်မာတက္ကသိုလ်1353ခုခရစ်တက္ကသိုလ်1960ခုနှစ်မှာစပြီးတော့တောင်ကုန်းတောင်တန်းမှန်သမျှကိုဗုဒ္ဓရုပ်ဝါတော်များဇတ်တော်များထုလုပ်ထားရှိခဲ့ပါတယ်ယခုလဲ1530ပေရှိသောလျောင်းတော်မူရုပ်ဝါတော်ကြီးကိုထုလုပ်ပူဇော်နေခြင်းကိုလည်းတွေ့ရှိလေ့လာခဲ့ရပါတယ်ရှင်အာရဟံဗောဓိရွှေညောင်ပင်နေရာဖြစ်ပါတယ်။သာသနာနှစ်1609ခုနှစ်မြန်မာတက္ကသိုလ်425ခုနှစ်အတွင်းရှင်အာရဟံယဟန္တာမထေရနှင့်အနွယ်ထာမင်းကြီးတို့သည်အောင်တပြေမြို့ဟောင်းအရှိတောင်တောင်အရက်၌ဘူမိနတ်တန်နေရာမှန်၍ဒီဗောဓိပင်ကိုစိုက်ပျိုးခဲ့ပါတယ်။တက္ကသိုလ်425ခုကဆုံလာပြီနေ့တွင်စိုက်ပျိုးခဲ့သောမြန်မာပြည်တွင်တစ်ခုတည်းသောပရိဘောဂဇီရီဗောဓိပင်ဖြစ်ပါလေ ညံတော်1.5လက်မှရှိပြီးတော့အလေးချိန်ရတော့28ယတိရှိတယ်။1923ခုနှစ်မှာပေါ်တော်မူသောရုပ်ဝါတော်ဖြစ်ပါတယ်။1356ခုနှစ်မှာဖျားကြီးကိုတည်ပြီးတော့အပူဇော်ခံခဲ့ပါတယ်။ဆရာတော်ကတော့ဥဝိတ်တုဒ္ဓလက်ထက်ကဖြစ်ပါတယ်။ယခုဆရာတော်ကတော့ဥနိမလဆရာတော်လက်ထက်မှာထပ်ပြီးတော့ထိန်းသိမ်းဆောင်ရှောက်ထားပါတယ်။တောင်တောင်ရွာမှာတည်ရှိပါတယ်။ဒီပင်ငယ်ရာကျောင်းတိုက်ကိုခရစ်သက်ကတည်1946မြန်မာတက္ကသိုလ်1308ခုနှစ်မှာစတင်တည်ဆောက်ခဲ့ပါတယ်ဗိုလ်ချုပ်အောင်ဆန်းစတင်ခဲ့တဲ့ကျောင်းအဖြစ်အခုချိန်ထိထင်ရှားခဲ့ပါတယ်ဗိုလ်ချုပ်အောင်ဆန်းနေပြတိုက်ဟာအရင်မူလအိမ်မဟုတ်ပါဘူးမူလအိမ်ကတော့မီးလောင်သွားတဲ့အတွက်2015မှာပြန်လဲအစ်စ်တည်ဆောက်ထားတဲ့ဒါကတော့ဗိုလ်ချုပ်အောင်ဆန်းနေပြတိုက်နေတာဖြစ်ပါတယ်
ရှင်ရောင်တော်ဖရာဟာဖရာလောင်ကြမင်းဘွားကကျက်စားခဲ့တဲ့နေရာဖြစ်လို့ပန်ထွာဘီရင်မကတီထားကိုယ်ွယ်ခဲ့တဲ့ရှင်ရောင်တော်ဖရာဖြစ်ပါတယ်ဖရာတယ်မဲ့နေရာမှာရောင်ကြီးတွေထွက်လို့ရှင်ရောင်တော်လို့ဖွဲ့အမိတက်ပေးခဲ့ခြင်းဖြစ်ပါတယ် ဒါကတော့ရံပယ်ချောင်းလို့ခေါ်ပါတယ်ဘိတ်သနိုးကိုမရောက်ခင်မှာတွေ့ရတဲ့ရံပယ်ချောင်းမှာအခုလောလောဆယ်တော့ချောင်းရဲ့အမြူတော့ကုတ်ကိုကွာတဒါလို့အမည်ပေးထားပါတယ်ဒီဘိတ်သနိုးမြို့ဟောင်းဆိုလို့ရှိရင်မကွေးတိုင်းဒေသကြီးမကွေးခရိုင်တောင်တွင်းကြီးမြို့နယ်တောင်တွင်းရဲ့အနောက်ဘက် 28°28′ 22″ ကြာရှိပြီးတော့ပင်လယ်ရေမြင့်တဲ့ပြင်အထက်ကတော့ပေ450 ရှိပါတယ်။ရောက်ဖက်ရင်းချောင်းစတုံချောင်းတောင်ဘက်ရံပယ်ချောင်းအေကတော့ 2420 ကရှိပါတယ်။မြို့ကွက်က33စတုရန်းမှန်ရှိပြီးတော့သုံးဘက်မြို့ရိုးရှိပါတယ်။အနောက်ဖက်ကမ်းမှာအင်းများနဲ့ကာယံထားပြီးတော့ 2240စတုရန်းကီလိုမီတာရှိပါတယ်။မြို့ရိုးမြို့တာဝင်ပေါက်တွေဟာဟန်လင်းတေခေတ္တရနဲ့အတူပါတယ်။အဝင်ပေါက်ကကွေးညွန့်ပြီးတော့ အတွင်းမှာကျင်းသွားပါတယ်။ပန်ထွာဗီမာကြီးရဲ့ငါလာမတိငါလာမကြီးဆိုတဲ့ပြည်ပြင်းများဖြစ်ပါတယ်။ထောင်ကူကငါးမှာစတဲ့တူးဖော်တွေ့ရှိခဲ့ပါတယ်။ထောင်ကူကငါးဆယ်ကိုးခုနှစ်မှာတော့69ခု 25ခုတူးဖော်ရရှိပြီးတော့2005တိ42ခုတူးဖော်ရရှိထားပါတယ်။ကိုကိုကွားမှာစ၍တူးသောကြောင့် KKG တတ်မှတ်ပြီးတော့60ငါးမှာစပြီးတော့တူးတဲ့ဟာတွေကိုတော့ဗီဒီယိုလို့ပြောင်းပြီးတော့မှတ်သားထားတာကိုတွေ့ရှိရပါတယ်။ပြူတို့ရဲ့မျိုးရိုးမျိုးဝင်ပေါက်ဘာသာရေးအဆောက်အအုံအထွေထွေများစွာကိုလည်း2014ဇွန်လ28ရက်နေ့မှာ38ကြိမ်မြောက်ကမ္ဘာအမွေအနှစ်ကောမဒီညီလာခံမှာ ကဘာအမွေနဲ့စည်ရင်းဝင်ဒေတာများဟုသတ်မှတ်ခဲ့ကြပါတယ်။ဘိဒနိုး90ရာ28ရှိပြီးတော့တာဂရမှာစပါတယ်။10ဆက်မြောက်မှာပန်ထရာဗီရမဖြစ်ပြီးတော့28ဆက်မြောက်ကတော့တိဟပတိနောက်ဆုံးဖြစ်ပါတယ်။ BC 436မှာမြို့ကိုတည်ခဲ့ပါတယ်။436ဒိုးရပေါင်မင်းကြီးတိုက်ဖြတ်လို့မြို့တစ်ကိုပြန်လည်တည်ဆောက်ခဲ့ပါတယ်။အရှိတောင်အာရှရှေးဟောင်းမြို့များထဲမှာတော့ဗိဒနိုးမြို့ဟောင်းဟာအစောဆုံးဖြစ်ပါတယ်။ ဒါတွေကတော့သာသနာအဆောက်အအုံနေရာတွေဖြစ်ပါတယ်။နန်းတော်ရဲ့မြောက်ဖက်မှာအိန္ဒိယကအတောကလက်ထက်ဟန်မျိုးအဝိုင်းပုံတည်ထားတာလို့လေ့လာတွေ့ရှိရပါတယ်။ဇေဒီရဲ့အနောက်မြောက်ဖက်မှာအခန်းရှိခန်းပါတဲ့ကျောင်းသင်္ကန်တစ်ခုတည်ဆောက်ထားပါတယ်။အဲ့ဒီကျောင်းရှိက
tanga tiri buat zai do taku yashi pulo, tanga tiri buat kalu kangkaya de cianglo yonai mare. Yang pihon nama ro, temayong pungan, tada niga asau taku si mare. เสียเราเชื่อองค์ท่านเนี่ยปฏิเสธจะยังไม่พูดจุดอะไรอย่างเรื่องแบบนี้บ้างเนี่ยเสียเราเนี่ยมวยจะดีกว่าเรื่องจะเปลี่ยนมาเลยเนาะจะมาเปลี่ยนจะเอาเนี่ยเราเพื่อนำมาให้เราเหมือนสิ่งที่ต้องอยู่อะจะมาไอ้อยู่อะไรมาไม่ได้จะมาเปลี่ยนจะมามีวันมีโอกาสที่จะเราไม่ติดอะจะมาเปลี่ยนทำไมก็ว่าสิ่งเจ้าเจ็บเยี่ยนเนี่ยไอ้อยู่อะไรมีวันที่ยาวเลยไอ้มาไม่ได้เนาะจะมาไอ้การนี้มา โอ้ไม่เอาหนาเป็นที่ตัวสั่งสิเดี๋ยวมาเสียเสร็จแล้วไอ้ที่มาซาบอกคุยกันเว้ยเจ้าหนีไปเดี๋ยวมาเสียไอ้ที่การนี้มันเดลี่เสวิตุดายองเยอะเนาะเดี๋ยวมาเสวิตุดายองอันนี้นาวิตุดายองเยอะวิตุดายองบอกว่าสี่เจ็บบอกเนาะเดี๋ยวมาเสียไอ้ที่การนี้มาดูเสด็จว่าเลยสุดอ่ะเอาไปเห็นไม่ได้เว้ยเดี๋ยวมาเสียเนาะเดี๋ยวมาทัวร์เลยอ่ะเนาะที่การนี้อินเดียกู ง่ายกว่าอย่าเราอินเดียกูเต็มหมดเนี่ยที่ทุกเต็มหมดเลยใช่ไหมเอ็งเลยซาร์โรเฮนดีโรเด็กดาร์โรอูรูดูโรสุเรปาราอีเจเนอร์เนาะอ๋อเต็มหมดเลยเอออังกฤษซาร์โรที่ว่าซาอุกุยีนั่นเนี่ยเห็นดูแลยีนั่นมาเลยฟูรูดูโรที่ไปตอนนั้นจะมียีนั่นมีเยอะเลยดูแลตัวเนาะเต็มหมดเลยที่ตัดไปปาราอีกคนเต็มหมดเลยเอออินเดียยาวก็ เอาดูเอลูอินเดียยาวก็อินเดียมาบาดายกองจองนี่เนี่ยช่วยดีหรอบาดายลีเอกูตุรุสุนิจาระบุลีใช่ไหมพี่ดูเที่ยวเอ๋ยบัวมาบาดายลีเอกูแต่ปัญชาอะไรกูก็ยงจีด้วยมันก็มุลาลุสุนุบุลเล็กใจบาดายลีกูอ่ะพายเลยพี่ฮินดูเอ๋ยอิสลามเอ๋ยฮอร์บาดายเอ๋ยนับไปเอาดูฮินดูเอ๋ยก็ช่วยด้วยสิบบาดาบุล
ဆစ်သာရှိတယ်အော်သူခေါင်းပေါင်းကြီးတွေနဲ့သူဆစ်ဆရာကြောင်းတောင်တောင်တော့မှရှိတာပေါ့ဟုတ်တယ်မှာတူးဦးမထက်နဲ့နော်အော်တယ်မှာပြန်အဲ့ဘာသာကြီးလေးကခေါင်းဆောင်တွေတွေ့ဆုံပြီးတော့လူတူးရဲ့ဘဝမှာဒီအရွယ်အလိုက်တပါးသားဒီတပါးသားဒီကိုယ်ကိုယ်သွားကြရင်မကောင်းလားပေါ့တူးမှာဘုရားဘာသာကတော့နောက်ဆုံးပေါ့အဲ့လိုဆွေးမျိုးပဲဖြစ်ခဲ့ကြတယ်ဟုတ်အိန္ဒိယမှာပေါ့အိန္ဒိယမှာနေ
အနေနဲ့က3နှစ်နေခဲ့တယ်နော်အဲ့ဒါမှသူအင်္ဂလိပ်စာဥရဒူနောက်ပြီးတော့ဟိန္ဒီတက္ကဒစသည်ပေါ့လေဒီမှာ10ဘာသာလောက်ကျွမ်းကျင်ပါတယ်ဩအဲဒီမှာဂျပန်တို့တရုတ်တို့လည်းဦးဇင်းတို့ရောက်တော့ဒီမှာသူဟိုထဲလေ့လာနေတယ်ဂျပန်ကိုဓာပြားနဲ့ခွင့်ပြီးတော့လေ့လာနေဆရာတော်ကြီးရဲ့တက်တော်ဘယ်လောက်ရှိပါပြီလဲခင်ဗျာဥစဉ်လားတင်ပါဗျာဥစဉ်တက်က89တက်ရောက်ဟုတ်ဒါဆိုရင်ဆရာတော်ရှင်ဥက္ကဋ္ဌကိုမိလိုက်တာပေါ့ဗျာမိလိုက်တယ်ဆရာတော်စင်ရတုတောင်ဥစဉ်မိသေးတာကိုဟုတ်တယ်ပေါ့85နှစ်အဲ့ဒီမတိုင်ငယ်နှစ်နှစ်လောက်ကဂျူရောက်တာဩသူဒီမှာဥစဉ်တက်ကတာတို့ဟိန္ဒူတို့အင်္ဂလိပ်တို့ဥစဉ်သင်ရတာလက်ဆင့်တန်းရတာပေါ့လေဟာတင်ပါသူ့လောက်တော့ပဲကြွားမလဲတင်ပါဗျာတင်ပါဗျာတင်ပါဟိုဆရာတော်နဲ့ဆရာတော်ရှင်ဥက္ကဋ္ဌနဲ့ဆိုလို့ရှိရင်အမတ်တရားဆိုဘာအများရှိပါသေးလဲခင်ဗျာဆရာတော်နဲ့အမတ်တရားကတော့ဥစဉ်နိုင်ငံအထက်အောက်မြန်မာနိုင်ငံတဝမ်းမှာသာသနာ့ကုလုပ်ကမ်းသွားတော့နောက်ကပစ္စာသမဏပေါ့လေဓမ္မပြအဲ့လိုလိုက်ခဲ့ရတယ်နောက်ပြီးတော့ဒေရဲမှာပင်စနိကာယဓမ္မတကိစ္ဆာဆိုတဲ့ပွဲပေါ့နိကေတန့်ရှင်းရေးဆိုပြီးတော့ပင်စနိကာယဓမ္မတကိစ္ဆာဆိုပွဲလုပ်ခဲ့တယ်ဟောအဲ့ဒီမှာတန်ခါ90လောက်တက်ပါတယ်ဟုတ်ပါပြီအဲဒါဟိုတနည်းအားဖြင့်တော့တန်ခါနာတင်တဲ့သဘောပါပဲဟုတ်ပါပြီဟုတ်လားတင်ပါပိဋကတော်ထဲမှာမလူအပ်တာတွေထုတ်လူအပ်တာလေးတော့ရွေးချယ်ပြီးတော့တင်ပါမလူအပ်တာဆိုတာဗေမနဘာသာကဝင်ထားတဲ့ဟိုတွင်နေရှိသေးတာကိုဥစဉ်တော့မှာတင်ပါတကယ်ဗုဒ္ဓဘာသာစစ်စစ်ကြောယူလေးကသိပ်များတာမဟုတ်ပါဘူးတင်ပါများတာအဲ့ဒီဒီကဝင်ထားတဲ့ဟာတွေကများနေတာအဲ့ဒါတွေကိုဥစဉ်တို့စစ်စစ်ပြီးတော့ပင်စနိကာယဓမ္မတကိစ္ဆာဆိုပြီးတော့ဆရာတော်ကြီးရေဒေဒီကဆရာတော်ကြီးဥဇောတိကရေနောက်မန္တလေးကဆရာတော်ကြီးဥပ္ပောရတို့ဘာလို့ပေါ့ဗျာတမပါဟုတ်ဘီဘီအိုအေလားတမပါဗျာနော်တမပါဟုတ်ပရာဟိတအကြောင်းကဆရာတော်ကြီးတွေတမပါအဲ့ဒါကြီးတွေနဲ့ဥစဉ်တို့ဓမ္မတကိစ္ဆာလုပ်ခဲ့ကြတယ်တရားဆွနုပ်ွက်ပေါ့ဗျာတမဟိုတန်ဃာနာတင်ပေါ့ကိုဟာကိုကိုသဘောလေးနဲ့ကိုတန်ဃာနာတင်ပေါ့ဗျာတမဗျာနိုင်ငံလုံးဆိုင်ရာတော့မဟုတ်ပါဘူးเนาะတမတမအဲတန်ဃာ90လောက်တက်ကြတယ်အဲ့လောက်လုပ်ခဲ့တယ်တမဆရာတော်ရှင်ဥက္ကဋ္ဌတက်တော်ဘယ်လောက်မှပြန်လောင်တော်မူသွားတာလဲဗျာ82နှစ်ထဲရောက်ပြီ81နှစ်ကျော်သွားပြီ82နှစ်ထဲရောက်မှာသူဆုံးတော့ဟောဘာဘာယောဂနဲ့လဲဗျာโยคะเหรอบ่ถูกป่าวลูกอัตจีตุ๊บปุ๊บเลยคือเอออ๋อตัวนี้ตู้ตู้เซทวินบาပြောเลยสรอกขานากูอ่ะเป็นมั้นล่ะบาบีกว่าไม่ลุกจักว่าเน่တော့ဒီစကားလုံးนี้ล่ะครับครับโหเสี่ยတော်นี่ไม่เล่ไม่ถ่าရှိတဲ့စကားဟိုဘလို့စကားမျိုးတွေလဲဗျာ तू ก็တော့ဗုဒ္ဓဟောဩဝါဒအတိုင်းပါပဲอัตตัยอัตโนนาโทဆိုတဲ့စကားလုံးလေးကိုအထူးသုံးလေးသုံးတတ်ရှိပါတယ်ဟုတ်တယ်เนาะကိုကိုကိုအာကိုပါလို့ဆိုရမယ်လို့သူပြောတာမင်္ဂလာတုံးမပန္တိတာနိသသေဝနာပညာရှိကိုပြောရမယ်လို့ပါတယ်ဒီမှာနော်ပူဇာစပူဇာနေရဏပါတယ်ပေါ့လေနော်မာတာပိတုဥပဋ္ဌာဏပါတယ်ဒါပေမဲ့လို့အဓိကကတော့မိမိအသိဉာဏ်ဒီသားလေးမိမိရဲ့ကိုယ်ကိုယ်ရဖြစ်တယ်အတ္တဟိအတ္တနောနာထောဒီကစဲဒီကလုံးကကိုကိုကိုယုံကြည်ရေးကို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 းစားရေးကိုကိုကိုအရေးအသွေးတောက်ပြောင်ပြုလို့ရေးဆိုရတော့အထူးသဖြင့်ဆရာတော်ဟောလို့ဟောတာရှိပါတယ်။အော်ဒီမှာဓမ္မယုံကြည်ပေါ်မှာလည်းဟောရင်အဲ့လိုမျိုးတွေဟောပါတယ်။အားသာမျိုးပါ။ဟုတ်ပါဒီမှာဟိုဇန်နိဘတ်ဒီပါရီတော့ဟောလို့ဟောတာမရှိဘူး။အော်ဒီမှာပါဠိတော်ပဲဟောတယ်။အော်ဒီမှာဆရာအထူးသဖြင့်သူကဓမ္မစကြာဟောတယ်။အော်ဓမ္မစကြာပါ။ဒီမှာဓမ္မစကြာကိုတဝါတွင်းလုံးဟောနိုင်တယ်။အော်နောက်ပြီးတော့အနတ္တလက္ခဏာတုတ်ဟောတယ်။နောက်ပြီးတော့အပူကအာဒိဋ္ဌပရိယာယတုတ်ဆိုတာရှိတယ်။မိပရိယေပေါ့တမပါဗျာနော်မျက်စိတွေမိလောင်နေတယ်နားတွေမိလောင်နေတယ်အဆင်းတွေမိလောင်နေတယ်စသည်ပေါ့တမအဲ့လိုအဲ့လိုဟာလေးတွေအဲ့ဒါဘာအဓိပ္ပာယ်လဲဗျာဘာအဓိပ္ပာယ်ဆိုတာမျက်စိကရိုးရိုးတော့မြင်ရမယ်ပစ္စည်းပဲနော်တမအဲ့မြင်မဲ့မျက်စိရဲ့နောက်မှာဘာရှိနေလဲဆိုတော့ရူပတဏှာရှိနေ
အဆင်းကိုချစ်တတ်တဲ့သဘောတရားလေးပါတယ်ဟောဒီသဘောလေးတွေပါအဲ့ဒါမီးအဲအဲမီးလေးတွေပေါ့ဒါမီးလေးတွေပေါ့နော်နားထောင်နေအတန်ကိုနားထောင်မှုပဲသဘာဝနားလည်ဖို့ပဲဆိုတာမွေးလို့ဘယ်အတန်ကြိုက်တယ်ဘယ်အတန်မကြိုက်ဘူးဆိုတဲ့နောက်ကအစွဲလေးပါလာတတ်တယ်အဲ့ဒါအဲ့ဒီမီးလေးတွေကိုဖြတ်ပါတယ်ဒါပါပဲခဏမျက်စိနာခင်မျက်စိနာနှာနှက်ခေါင်းကတော့သူကအထူးပြောပါဘူးဒါဟုတ်တယ်ရှားကြတော့ရှားကြတော့ဆရာတော်တော်တော်ပြောတယ်တမမိမောင်စားစားနဲ့ပတ်သက်လို့လေတမမိမောင်ဆရာခန္ဓာကိုယ်အတွက်တင့်လျော်လျောက်ပတ်မဲ့အစာကိုစားမဲ့အစာရှားကြိုက်ကိုလိုက်ပြီးစားနေကြတာဖြစ်တဲ့အတွက်လူတွေယောဂပြရများနေကြတယ်အဲ့တော့ရှားကြိုက်ကိုမလိုက်ဖဲနဲ့အစာအိမ်အကြိုက်ကိုလိုက်စားကြပါအဲ့ဒီမှာဆရာတော်အမိန့်ပေါ်နေတယ်။အေးအေးအေးအဲ့ဒီအမိန့်လေးဟုတ်ဆရာတော်ရဲ့စာအုပ်တွေကဟိုဘယ်နှအုပ်လောက်ထုတ်ခဲ့လဲဗျာ။ပြီးတော့ဟိုဘယ်စာအုပ်ကဟိုပို့ပြီးတော့လူကြိုက်များကြတယ်လဲဗျာ။ဆရာတော်ရေးခဲ့တဲ့စာအုပ်တွေစည်ရင်တော့ရှိတယ်ကွာ။14အုပ်လောက်ရှိတယ်။တမဗျာအဲ့ထက်ကလူတွေသိတယ်ဟုတ်တယ်။ဒီမှာလိုက်ကြည့်ရင်သိလိမ့်မယ်။ဟုတ်တယ်မတယ်မတယ်မ။ဒါဆရာတော်ရေးထားတဲ့စာအုပ်တွေကိုပြည့်စုံထားတာပါ။အေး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 တမအစပြီးတော့လိုက်ကြည့်လိုက်ပါဦးဗျာ။အဲ့ထက်ကနေဆိုရင်လူတွေတော်တော်များများကြိုက်တဲ့စာအုပ်ဆိုရင်ဘုံဘုံပဲလူတွေတော်တော်များများကြိုက်တဲ့စာအုပ်ကကပ္ပပြဒနာဟုတ်တယ်မကပ္ပပြဒနာဆိုကဘာဘာသာကြီးတွေအကြောင်းဘာသာလေးတွေအကြောင်းပေါ့တော်တော်စုံမရဲသူကဘာသာတရားတွေရှင်ပါဗျာအဲ့ဒါတွေကိုတဘာသာချင်းရေးပြီးတော့သူကရှင်းပြသွားတာဟုတ်တယ်ကပ္ပပြဒနာဆိုပြီးကဘာပြဒနာပါပဲအမှန်တော့ရှင်ပါဗျာကပ္ပလို့သုံးလေးသုံးလိုက်ရှိတယ်ဆရာတော်ကြီးတွေကဩကဘာကိုလေရှင်ပါဗျာဟုတ်လားသူများတွေကကဘာသုံးတယ်ဆရာတော်ကြီးတွေကကပ္ပလို့သုံးတယ်ကပ္ပကကဘာပဲလေဒီမှာပါဠိလိုကပ္ပတုံးတာပါအားတယ်ပါအဲ့တော့ကပ္ပပြဿနာကတော့ဒီသာနာတော်ဝင်ဆရာအားဆရာတော်အားလုံးသဘောကျကြပါတောင်ရင်းကြီးမြို့မှာရှိတဲ့အထင်ကြီးကပုံကိုတွေပေါ့နော်ဟုတ်ကဲ့အဲ့ဒါလေးတွေကိုကျွန်တော်တို့တွေဘုသူတရာရဖို့အတွက်အဲဆရာအနေနဲ့နည်းနည်းလေးကျွန်တော်တို့ဘုသူတရာပြောပြပေးပါဟုတ်ကဲ့ဟုတ်ကဲ့အဲဒီနေ့မှာကျွန်တော်ပြောချင်တာတောင်ရင်းကြီး area ကိုကျွန်တော်ပြောချင်တယ်ဟုတ်ကဲ့တောင်ရင်းကြီး area ဆိုတာဘလောက်ထိကျယ်လဲဆိုတော့ဟိုရေတော့တတ်မှတ်ထားတာပေါ့နော်ဟုတ်လေရင်းကိုခရိုင်ထဲမှာတောင်ကြီးကပါတယ်အဲ့တော့စပားမနာထွက်တဲ့အရာပေါ့ဗျာအဲ့တော့ဒီရဲ့ area ကိုတတ်မှတ်ချက်ကိုပြောမယ်ဆိုရင်ကျွန်တော်တောင်ဘက်မှာဆိုရင်တောင်ညူတောင်ရှိတယ်။အရှိပါမှာဆိုယူမှာရှိတယ်။ဟိုးအနောက်ဘက်မှာဆိုကျွန်တော်တို့ရင်းချောင်းမှာရှိလားမသိဘူးခိုးတောင်။အဲ့ဒီအထိဒီဘက်မှာဆိုမြောက်ဘက်မှာဆိုပုပ္ပတောင်။ဒီလေးရအတွင်းမှာရှိတဲ့ area ကိုတောင်ကြီးကြီးလို့သတ်မှတ်တယ်။ဟုတ်ကဲ့။နော်ဒါကြောင့်မလို့ဘိုးကျောင်းအောင်ဆန်းတို့ကတော့နံပေါက်ကရှိပြီမြဲ။တောင်ကြီးကြီးကိုဖြတ်ဖြတ်သွားတဲ့ကိစ္စကြတော့ဒီ area လေးကိုတောင်ကြီးနေရာလို့ပြောကြတယ်။ဟုတ်ကဲ့။ဆိုလိုတာဘာလဲဆိုတဲ့အခါကျတော့ပေလိပင်ရှိလေးပါတော့ကျွန်တော်တို့ဒီနေရာထဲမှာရှိတာ။ဟုတ်ကဲ့ဒီဟာဒီလားတွေကမတူဆိုမအေးမလုံးကြီးခင်းကြီးပြောဆိုရင်ညစ်တဲ့စသည်ဖြစ်ပေါ့ဗျာအဲ့လိုဒီခွဲကြတော့တိုးတော့ပါဆိုတော့ဘယ်အမြင်ခံလဲဆိုတောင်ရင်ကြီးအမြင်ရခံရဆရာတော်ဆိုလဲထုံကြီးလည်းကောင်းပဲပေါ့ဗျာတောင်ရင်ကြီးအမြင်ခံတယ်အဲ့တော့တောင်ရင်ကြီးမှာကြော်ကြားတဲ့ဆရာတော်တွေပေါ့ဗျာကဲကောင်းပြီဆိုကြပါဦးရှင်ရှင်မပြီဆုံးကရှင်ဦးကျော်ရှင်ခင်စသည်ဖြစ်ပေါ့ဗျာဒီပုဂ္ဂိုလ်တွေပေါ်ပေါက်ခဲ့ခုလေအဲ့တော့ဆရာတော်ပြန်ကြာမတလုံးကြီးခင်းကြီးပြောလဲပေါ်ပြောက်ခဲ့ခုလေအဲ့ဒီမှာဆရာတော်ကတော့တောင်ကြီးနေပဲပေါ့နော်ဆိုလိုတာမြို့သစ် area နေပြီတော့ဒါကြောင့်ဒါပေမဲ့ဒီမှာတော့ဘုံမီနဲ့တန်ပေါ့ဒါကြောင့်ဆရာတော်ကဒီမှာရှိခဲ့ဆရာတော်ရှင်ဥဒ္ဒရာယ1နှစ်3ကျိနဲ့6ပါးမြောက်ရားထဲမှာဆရာတော်ဒီမှာရှိပြီလားဆိုတော့ရှိတယ်ဒါပေမဲ့အထင်ကြီးရှိတာဒီ6ပါးကတော့ဟိုဘက်ကပေလိမင်ရှင်လေးပါကျော်စာပေနေမှာပေါ့ဆရာတော်ကြတော့ဘာဖြစ်လဲဆိုတော့စာပေနေရောအတွေးခေါ်အယူအဆရောတော်လာခဲ့တဲ့ပုံကူအဲ့မှာသူ့အချိန်သူ့အခါမှာမြို့ပါတာတာမလာဘူးကာဝယ်စောင့်ရှောက်ဖို့တဲ့စိတ်တက်ကလည်းပြင်းတယ်အ
တော့ဆရာတော်တို့အချိန်တုန်းကကြားချောင်းဆိုပရာဟိတာရှိခဲ့ဘူးတဲ့။အော်။အဲ့ဒီတုန်းကဆရာတော်တို့လုပ်ခဲ့ဘူးတဲ့ပေါ့ဗျာ။ဒါပရာဟိတာလုပ်ငန်းနဲ့ပတ်သက်လို့အဲ့တော့နောက်တစ်ခုကဘာလဲရှိတော့နိုင်ငံကြီးနဲ့ပတ်သက်လို့ရှိရင်လည်းဆရာတော်ကိုအင်္ဂလိပ်ကခိုင်းခဲ့ဘူးတဲ့။ဘယ်လိုခိုင်းခဲ့ဘူးလဲဆိုတော့ဘာပြီးမှကွန်မြူနတီပေါ်လာလိမ့်မယ်။ဒါကြောင့်ဆရာတော်တို့ကဒီကွန်မြူနတီတိုက်ဖြတ်ရေးကိုစာရေးပေးပါလို့ပြောခဲ့တဲ့ပုဂ္ဂိုလ်ကဘာလဲဆိုတော့စင်မလာစီမကင်းကြီးဘုဆက်ခုပြီပမာပြီပို့လိုက်တယ်ပုတ်ကူဟာဆရာတို့ချင်းကက်ချင်းကက်တဲ့ခါဘာပေးလဲဆိုတော့အဲ့တော့30ပေးတယ်ဆက်ပစ္စည်းတွေအကုန်အဲ့ဆရာတော်ကငင်းခဲ့အဲ့ဒီခရက်ကအခုအထိရှိသေးတယ်ဒီနားလေးမှာကျွန်တော်ရက်ထားမယ်ဘာလို့လဲဆိုတော့အမျိုးဘာသာတာဝန်အတွက်ဆရာတော်အများကြီးအလုပ်လုပ်ခဲ့တယ်ဆိုတော့နောက်ပြီးတော့ပညာရေးနဲ့ပတ်သက်လာဆရာတော်ကနော်အင်္ဂလိပ်စာထွန်းထွန်းပေါ်ရောက်ရမယ်ဆိုတဲ့ slogan နဲ့စာသင်ပြီးခဲ့အားကြောင့်မလို့ဆရာတော်တပည့်တော်တော်များများဟိုချင်းဟိုကလွတ်လိုက်ကြိုးပမ်းဆောင်ရွက်တဲ့ထဲမှာအထင်ကြီးနေရာပါခဲ့တဲ့ပုဂ္ဂိုလ်ကြီးအများကြီးရှိခဲ့ဘူးလေနော်အဲ့အလေးကိုကျွန်တော်ပြောနောက်ပြီးတော့ဆရာတော်ကငငယ်ရွယ်နဲ့ဘုရားဘာသာကိုကျွမ်းကျင်တယ်ကျွမ်းကျင်တဲ့အပြင်မှာဒါနဲ့မလုံလောက်သေးဘူးဆိုရင်သူအိန္ဒိယကိုသွားတယ်အိန္ဒိယစာပြင်းနေပေါ့ဗျာနော်အဲ့ဒါကြီးကလည်းစနေပြတယ်ပြန်ပြောမယ်ဆိုရင်ဆရာတော်ကဒီပါဠိနဲ့ပတ်သက်တာတို့ရမစာနဲ့ပတ်သက်တို့သင်္ကြန်နဲ့ပတ်သက်တို့ကျွမ်းကျင်တယ်အဲ့တော့အင်္ဂလိပ်စာနဲ့ပတ်သက်ရင်လက်တင်လဲသူကျွမ်းကျင်တယ်ပြင်သစ်လဲသူကျွမ်းကျင်တယ်ဆိုတာရေးတက်ရင်ဖတ်တက်ရင်ကြိုတက်ရင်အဲ့ဒီအပြင်ကိုအဲ့ဒီကကြီး essence ကိုရအောင်ထုတ်လုပ်နိုင်တယ်ရှိကောင်းပြီဒီအာရေဗျာဘာသာနဲ့ပတ်သက်လို့ရှိရင်လည်းထုတ်ရင်းလေကောင်းမယ်ဒီဘက်ကရှိတဲ့မွတ်စလင်ကိုစတင်လေးလာတော့မယ်ချင်းကတ်တော့မယ်ဆိုရင်အစ္စလမ်ဘာသာကိုအဲ့ဒီဟာလည်းကျွမ်းကျင်ကြည့်ရင်တက်မြောက်တယ်ဆရာတော်နောက်တစ်ချက်ကပါလေဟိန္ဒူနဲ့ပတ်သက်လို့ရှိရင်လည်းဘုရားတို့ရာစာရိပုတ္တကတ္တလို့စာရိပုတ္တရာအဲ့ဒီကနေပတ်သက်တဲ့ဟာကြီးအခြေခံကြဆိုင်ဆရာတော်ကသင်ကြားတယ်အဲ့တော့ဆရာတော်ကဘာသာကြီးဘယ်နဲ့တော့ဆက်တစ်ခုတတ်တယ်တတ်တယ်ဆိုတာရိုးရိုးသားရေးဦးလဲနေရေးတတ်တယ်ပြောလဲပြောနိုင်တယ်အဲ့ဒီဆိုရင်ရှိတယ်ပေါ့ဒါဆရာတော်ရဲ့အဲ့တော့ဒီအေဒီယာကဒါနမီနမီလို့ခေါ်တယ်ပေါ့ဗျာအခုချိန်မှာအရင်တော့ကနမီလင်းပေါ့ဒီနေရာမှာသာသနာဘလောက်ထွန်းကားတယ်မထွန်းကားဆိုမြို့နဲ့အေဒီယာနဲ့ဒီနေရာတော်တော်ဝေးတယ်ဟာအဲ့တော့နမီလင်းလို့ဘာလို့ပြောလဲဆိုတော့ဒီမှာရှိတဲ့ခါကျတော့တန်ဃာတွေပေါ့ဗျာကြည့်တဲ့ခါကျတော့ဟိုးမျိုးတွေကလမ်းကြီးမနဲ့အစောကြီးဆိုရင်မိအောင်ကြီးထိုးတက်ပြီးတော့ဆိုတာဒီနေရာမှာစွန့်ကွန့်ချက်တယ်လို့ကျွန်တော်ကသုံးသပ်တယ်။ဘာညာကျွန်တော်တို့စဉ်းစားတာမဟုတ်ဘူးလား။ဒါကျွန်တော်ရဲ့ opinion ။အဲ့တော့ဒီကလင်းကြီးကြည့်ရင်ဆိုဒီကမီးပူကလေးဆိုဒီတန်ခါလေးကိုစွန့်ဖုံးပေးဖို့ဘာညာဆောင်းနေချက်တွေ့နေတာ။ဒါကြောင့်ဒီနေရာဦးရကြည့်။နမီလင်းလို့ခေါ်ကြတယ်။ဒါကကြကြာတော့တဖြည်းဖြည်းရှိလာတာ။နမီလို့ခေါ်ကြတယ်။အဲ့ဒါဒီနေရာရဲ့ခေါ်ဖို့။အဲ့ဒါလေးကပြန်ကြည့်မယ်ဆိုရင်ဒီနေရာမှာအကြောင်းမှကြီးပေါ့ဗျာ။လူလူတွေဆိုတာဒီမှာပါမယ်။ဟုတ်လား။အဲ့တော့ဒီမှာဒီမှာဆရာတော်ရဲ့ကြောက်တယ်ရှိတယ်။ဆရာတော်ကြောက်တယ်ကိုထုတဲ့ပုဂ္ဂိုလ်ကအခုဆရာကြီးဥလွင်ဆိုတဲ့ပုဂ္ဂိုလ်ကထုတယ်။အင်မတန်အသက်ဝင်တယ်။ဟုတ်တယ်။အင်မတန်ဟုတ်တာဖြစ်တယ်။အဲ့ဒီမှာထူးထူးခြားခြားဆရာကြီးကမှားခဲ့တာလေးလေ။ဆရာကြီးကိုကျေးဇူးဆက်တဲ့ချင်းပြောချင်တယ်။ဘာမှမတုတ်ပါနဲ့။ရွှေလည်းမချပါနဲ့လို့ဆရာကြီးကမှားခဲ့တယ်။ဒါမှမဟုတ်ကျွန်တော်တို့ဒီဘက်နောက်ပိုင်းလူတွေကပဓာလွန်တဲ့ခါကျဆရာတော်ကြီးရဲ့ကျွန်တော်ကိုဖြေချခဲ့ကြတယ်။ဟုတ်။ဒါဒီမှာဒါပေမဲ့ဆရာတော်ကြီးမှားဆရာကြီးမှားကြကျွန်တော်တို့ဗျာရန်ကုန်တက္ကသိုလ်လို့ရှိတယ်တဲ့ဒီနေ့ချီစိတ်ပါကြမတော့ဘူးအဲ့ဒီရဲ့အချိန်ရဲ့ကာလတွေဆရာရေညှိတွေအတိုင်းပေါ်လာခဲ့တဘာဝအရာကိုလှနေဟုတ်တယ်အဲ့ဒါလိုပဲဆရာတော်ကြီးကိုဘာမှမလုပ်ဘူးမှားခဲ့တယ်ဆရာကြီးဥလင်အဲ့မှာတေချာကြည့်စိတ်မစားဘူးကောင်းတယ်ဒါအလူပညာနဲ့ပတ်သက်လို့ဒါဆရာကြီးဥလင်ကဂျုံတုံးလေးကျေးဇူးဆရာတော်ဆရာကြီးဘူးဆရာကြီးဆရာကြီးဥလင်လဲအောင်ကြည့်ကျင်တယ်ဆိုရင်တော့ဆရာတော်ရှင်ခွတ်တော့ဟုတ်ထူဟာဟိုအမိုင်းအပြင်ကြံခဲ့တယ်ပေါ့ဗျာဟုတ်ဟုတ်အဲဒါလေးမြင်တယ်နောက်ပြီးအဲ့ဒီမှာပတ်ပတ်လေးဝိုင်းထားတယ်မှာကြောက်ချက်ကလေး36ဦးရှိတယ်6ချက်ရှိတယ်အဲ့ဒီ36ချက်ကဘာလဲလို့ပြောရင်ဆရာတို့ရေးခဲ့တဲ့စာအုပ်36ဦးရှိတယ်အဲ့ဒီ36ခုကိုစားပြုတ်တယ်အင်္ဂလိပ်လူနဲ့ဥရဒူလူရေးခဲ့တဲ့ဘာသာက4ဦးရှိတယ်ကြံတဲ့ခါကျဗမာလူတွေကြီးပဲရေးခဲ့တယ်ဆရာတို့ကအဲ့တော့ဆရာတို့ကလူတွေအတွက်ပဲနားလည်အောင်ရေးခဲ့တယ်ဗမာပြည်မှာဆရာတို့2ပါးရှိတယ်ပထမဆုံးတစ်ပါးကမဟုတ်ဆရာတို့ဖျားကြီးလူနားလည်အောင်ပဲသူတရားဟောတယ်အဲ့ဒီရှိအဲ့ဒီလိုပဲဆရာတော်ရှင်ဦးတာသူ့အချိန်သူ့ခါသူ့လက်ထက်မှာကြာလူတွေဘလို့နားလဲမလဲဗုဒ္ဓဘာသာကိုသူနားလဲအောင်လူလူတွေသူဟောတယ်သူနားလဲအောင်ပေါ့နောက်စာရေးရင်ရေးတာရင်ဝါကြအရှိကြီးတွေရေးတယ်အဲ့တော့ဗမာပြည်မှာစာပေနဲ့ပတ်သက်ဝါကြအရှိကြီးရေးတဲ့ထက်မှာပမောတရားအောင်လေဆရာတော်ရှင်ဦးက2ပါးရှိဒါကျွန်တော်လေ့လာတဲ့ပုံမှာမူတည်တာเนาะတခြားရှိရင်လည်းရှိအောင်ပါပေါ့ကျွန်တော်အမှတ်တရပြုတ်မိတာကိုကျွန်တော်တင်ပြတာပါအဲ့လိုရှိပါလေအဲ့တော့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဆရာတော်အဒီတဲ့က1950ဝင်းကျင်မှာငွေတဲ့လူဆိုရင်ဆရာတော်အကြောင်းကိုကောင်းကောင်းသိတယ်
เนาะไอ้တော့ဖြစ်တဲ့ပတ်မထောက်ကွာ56ခန်းချင်းမှာဆရာတော်ကလူတွေလူပြစ်စာအုပ်ရတော့ဘာမှပြမှာဘယ်ရက်ခဲ့တယ်ကွာတရားတော်လာနေစပြီးတခုပါပဲဒီဆရာတော်ရေးတဲ့ဟာဟုတ်လားသာသနာထဲမှာမရှိဘူးလားမရှိပါဘူးလူသေးရင်လူဖြစ်တယ်ဆိုတဲ့အပေါ်မှာသေးရင်တရားသုံးမျိုးရှိတယ်เนาะခဏိကမရဏတဲ့တမှုတိမရဏတဲ့တမှုစီတာမရဏဒါပါဠိလိုရှိတဲ့ဟာပြောပြပါဠိလိုမရှိတော့ပြန်ရံပြောတယ်လေဖြစ်မ
တရှုနဲ့တရှုကြာကျွန်တော်တို့သိနေတာပဲဒါဝိပဿနာရှုတဲ့လူတွေနားလေတယ်ဒါကိုခဏိကမရဏဟုတ်လားအကယ်၍ဒီဘက်ရှိတဲ့သမုဒိမရဏကြောင့်ဘယ်နေ့မှမွေးတယ်ဘယ်နေ့မှဆုံးသွားပြီတော့ဒီကာလလေးကိုသမုဒိမရဏဒါလူတိုင်းမှရှိတယ်ဟုတ်လားအဲ့လူတိုင်းမှရှိတဲ့ကိစ္စကသမုဆေတာမရဏကြတော့ဖျားရုပ်ရဟန္တာတို့ကြောင့်နောက်တက်တပံဖြစ်တာမရှိတော့ဘူးတဏှာပြတ်သွားပြီဆိုတဲ့နိဗ္ဗာန်မျက်မှောက်ပြုတ်သွားပြီဟုတ်လားခန္ဓာအဲချုပ်သွားပြီပေါ့ဗျာသူဆိုရဆိုတော့သုံးစီတာမရဏအဲ့တော့ဘုရားယဟနာမှာလွဲရင်ကျန်တဲ့လူသားအလုံးကဒီနှစ်ခုတော့ဖြတ်သားလူသေးလူဖြစ်လူဖြစ်လူသေးဩလူသေးလူဖြစ်ကအခုကျွန်တော်တို့ကလူသေးလူဖြစ်တရှူနဲ့တရှူရမှာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်သွားလူသေးလူဖြစ်လူဖြစ်လူသေးဆိုတာကဖြစ်လာတဲ့ကာလလေးကပေတဲ့ကာလလေးကိုပြောတာအဲ့တော့ကျွန်တော်တို့ကလူသေးလူဖြစ်လို့ဆရာစောင်းရေးတဲ့ခါကျမှားပြီပါပေါ်လို့ရိုက်တာဒါလည်းကိုယ်ကပြောလို့ဟို philosophy အရာပြောကြတာပေါ့ဗျာလူတွေဟာဘယ်လိုရှိလဲဆိုတာနောက်ပြီးတော့ common use ဗျာအလူသေးတယ်ဆိုတဲ့ကိစ္စခင်ဗျားလည်းပါကျွန်တော်ပြောပါဗျာအလူလေးကကြတော့တမျိုးကျွန်တော်ကတမျိုးခံနေကြမတူဟုတ်ကလားဒါပေမဲ့သေမှာတော့အကုန်အတူတူပဲဘယ်သူသေးတယ်လို့ပြောကြတဲ့ဟာမဟုတ်လူသေးရင်လူဖြစ်လိမ့်မယ်အဲ့တော့ဒီထဲမှာဆို common use ရသူအသုံးပြုထားတာဒီစားရုပ်ဒီဟာရအာတမလို့တော့ခံကြရတဲ့ဟာရှင်းမဟုတ်ပါဘူး။ဒါပေမဲ့ philosophy တော်တော်များများသိဖို့ခက်တယ်။နော်။သိဖို့တော်တော်များများခက်ပါတယ်။ဒါကြောင့်ဆရာတော်တို့ကအခုကျွန်တော်ဦးရှင်းပြတဲ့ example လူတွေပြအတူယုံနဲ့အရှင်းဆုံးလေးကျွန်တော်ဒါတင်ပြတာပါ။ဒါဗုဒ္ဓဒေသနာထဲမှာရှင်းနေပြီးသားတရားတွေပါ။ဒါကြောင့်အဲ့ဒါကြောင့်လည်းနာမည်ကြီးတာရှိတယ်။နောက်ပြီးတော့အင်္ဂလိပ်အစိုးရကိုတော်လှန်ဖို့မြို့သားပညာရေးကိုစတင်အကောင့်ထဲဖိုးတဲ့ထဲမှာတောင်းတင်းမှာဆရာတော်ထိတ်ဆုံးရပါဒီမှာနေမဟုတ်ပါဘူးမြန်မာနိုင်ငံမှာပါနောက်ပြီးတော့အင်္ဂလိပ်စာကိုထွန်းထုံးဖို့ရောက်အောင်မယ်ဆိုပြီးတော့ကျွေးကြော်သားနဲ့တင်ခဲ့ပေးတယ်။ဘာလို့ရွေးရဲဆိုတော့အင်္ဂလိပ်ကငါတို့ကိုလွတ်လိုက်ဆုံးရှုံးလွတ်ခဲ့တယ်။သူတို့ကိုပြန်တော်လာတယ်။သူတို့စာတက်မှငါတို့ဖြစ်မယ်ဆိုပြီးတော့ဆရာတော်ကအင်္ဂလိပ်စာအဓိကထားသင်ကြားပေးခဲ့တယ်။အဲတော့ပြည်ထဲမှာရှိပါတယ်။ Nation ရဲ့အကြောင်းဆိုတာဆရာတော်ရှိတယ်။အဲ့မှာ Nation ရဲ့အကြောင်းမှာတစ်ခုရှိတယ်ဗျ။အစိုးရအထောက်ပံ့ယူတဲ့အကြောင်းနဲ့အစိုးရအထောက်ပံ့မယူတဲ့အကြောင်းဆိုနှစ်မျိုးရှိတယ်။ဆရာတော်ကအစိုးရအထောက်ပံ့ယူတဲ့အကြောင်းမဟုတ်ဘူး။ဒီဘက်မှာဒီဝီចောင်းဆိုတာအစိုးရအထောက်ပံ့ចောင်းယူခဲ့တာရှိအဲ့ဒါဆိုလေအဲ့ချင်းအဲ့ဒီခါကအဲ့ဒီအခြေအနေပြီပေါ့ဗျာဒါနေနေပါဘူးဆိုတာဖြစ်တော့တင်ကြတာဖြစ်တယ်နိုင်ငံကြီးနဲ့ပတ်သက်တဲ့အခါမှာဘိုးချုပ်အောင်ဆန်းနေသူရင်းစူးရေးဆိုတာရှိတယ်ဒါမှမဟုတ်လှိုက်ရဖို့အတွက်ဟောတဲ့ဒီမှာဖိတ်ကြားခံအချင်းဆရာတော်ပါတယ်နော်အဲ့ဒါဦးကြီးမလားဆိုမန္တလေးအဆရာတော်ပါတယ်နှစ်ပါအဲ့ဒါလိုပေါ့ဗျာတက်စွန့်နဲ့နေဟာနေပြီးတော့မြမပြည်လွတ်လာရဖို့မြို့ပါလာသန္တနာကိုထိမ့်သိမ်းမှုဆောင်းလျှောက်ဖို့ကာကွယ်ဖို့မှာထိတ်ဆုံးကလုပ်ခဲ့တဲ့ဆရာတော်တပါးပါဟုတ်လားဒါပေမဲ့အမှန်တရားဆိုတာအချိန်ဆောင်နော်ချက်ချင်းမပေါ်ဘူးနောက်ပြီးတော့အမှန်တရားကလည်းလူတိုင်းနဲ့မဆိုင်ဘူးဆိုင်လာတဲ့တနေ့ကျရင်အလုံးလေးအဆင်ပြေသွားမှာပါဘာလို့ဆိုတော့ရှေ့တုန်းကကျွန်တော်တို့ကိုပနီကတ်စုဟုတ်လားဂယ်လီယူလို့ဆိုတာဟာဘာကြီးကလုံးတယ်လို့ပြောတဲ့အချိန်မှာလည်းမခံကြရတဲ့ကိစ္စတွေအများကြီးရှိခဲ့ပါဒီလိုပါပဲအတူကြီးအခေါ်အယူဆဆိုတာအချိန်တစ်ခုတော့ဆောင်းရပါတယ်ဒါကြောင့်ဒီဆရာတော်တွေကမြန်မာနိုင်ငံအတွက်သာသနာအတွက်တကယ်သူရဲကောင်းနေပါရှေ့ထန်းကဟုတ်သလားဒီကြောင်းထဲကနေပြီးတော့ပေါ်ထွက်ခဲ့တဲ့ဆရာတော်တွေကဆရာတော်ရှေ့ဥက္ကဋ္ဌအဲဆရာတော်ဒီကြောင်းထဲမှာဖက်တော့ရှင်မတိလည်းမဟုတ်ဘူးခင်ဗျာရှင်ဦးညာတီယိုလည်းဝန်တာအရှင်ဦးညိုရှင်ကေမာအဲ့နောက်ပြီးတော့တော့တပါရှိသေးတယ်ဗျဟာပါအလုံး၄ပါးပေါ့နော်အဲ၄ပါးဒီကြောင်းကထွက်တယ်အဲနောက်ဆရာတော်ကတော့နံပါတ်၅ပေါ့ခင်ဗျားပြောတော့ကြောင်းကတော့မထွက်ဘူးဒါပေမဲ့တောင်းရင်းနေမှာပါတယ်ပေါ့ဗျာဆရာတော်မိန့်ခဲ့တဲ့ထဲကဒီကဆရာကြိုက်တဲ့အဆူမိန့်လေးတခုတော့ပြောပြပေးပါလားအဲကျွန်တော်ပြောရင်သူများအားပြုအမှုမပါကိုကိုကိုသာအားထားစရာကိုထောင်ကိုစောက်ကိုချောက်ကြမှာကိုလူရင်ကိုဘေးကိုလိုက်ခွာလောကကြီးမှာလူတွေကရှင်သန်လာကြတယ်ရှင်တန်လာတဲ့ခါကြတဲ့ခါကြတော့သူများကိုအားပြုတရားရင်လွတ်လပ်ပါမလားပြဲလွတ်လပ်မလွတ်လပ်ပါဘူးကိုယ့်ကိုဆုံးဖြတ်နေစွာရင်မရှိဘူးအဲကြောင့်မလို့သူများအားပြုအမှုမှာကိုယ့်ကိုယ်သာအားတူးစေတာ
ကိုတောင်ကိုစားကိုကြောက်ကြမှာကိုလူကြီးကိုဝေးခွင့်ဆော်လောကကြီးမှာလူတွေအချင်းကြကြတယ်ထောင်းကြကြတယ်ဆိုတာဘူးကြောက်ကြလို့ကိုဟာကိုပဲအဲ့ဒီကလွတ်ဖို့ကဘယ်လိုလုပ်ရမှာလဲကိုပဲလုပ်ရမှာအဲ့ဒါကြောင့်လောကကြီးမှာလွတ်မြောက်ခြင်းနဲ့လွတ်လပ်ခြင်းနဲ့ဟုတ်လားဘုရားစာပြရတော့ဗျာဝိမုတ်တီလို့ခေါ်တယ်ဒီဘက်မှာကျတော့ ချေပြူပြီးကျွန်တော်ဆောင်ရခဲ့တော့ဒါတို့တမန်တော်နူးနေကျွန်တော်ဘယ်နေဘက်ဖြတ်တမ်းပြတမ်းတရားလေးကိုအခြေပြူပြီးကျွန်တော်ဆောင်ရခဲ့တော့ဟုတ်တမန်တော်နူးနေကျွန်တော်ဘယ်နေဘက်ဖြတ်တမ်းပြတမ်းတရားလေးနှလုံးမှုပြီးကျွန်တော်ဆောင်ရခဲ့ပါဟုတ်ကဲ့ဟုတ်ကဲ့နောက်သူ့အကြောင်းလေးရောအဲဝန်တော့ဆရာတော့သိပြီးသားပဲဗျာဟုတ်မလားအဲဆရာကတော့ဝန်တော့ပြောလို့သူ့ရဲ့ဟာတော့ဆိုင်ဆရ
ဒီကြောင်းနေရနေပြီးတော့ဟောပေါ်ထွက်ခဲ့တဲ့ဆရာတော်တွေကသူ့နေပြည်နယ်သူတို့မျိုးမျိုးရှိတာပါ။ဘာပဲပြောပြောလူထဲမှာတယောက်ချင်းရှားတဲ့ထဲမှာဆရာဦးအောင်သိန်းနဲ့ပါပါတယ်။ဘာပဲဖြစ်ဖြစ်တောင်းရင်းကြီးကိုအလုပ်အကျွေးပြုဖန်ညာ။နောက်ပြီးတော့ဆရာဦးအောင်သိန်းတို့ဆရာတော်ရှင်ဦးသားဆိုဆိုမတန်းမှ close ဖြစ်ကြတယ်။ဟန်ချင်းလေးကြတယ်။ဆရာတပည့်လူပဲဗျာ။ဆရာဦးသားနေပြီးတော့ဆရာဦးအောင်သိန်းအမေးထားလေးဆရာတော်ကဖြေးထားလေး။အဲအဲ့လိုလေးတွေအပြန်အလှန်လေး ရှိခဲ့ပါတယ်အဲ့တော့ဆရာဦးအောင်သိန်းနဲ့ဆရာတော်ရှင်ခွန်တန်းနဲ့မစိမ့်ပါဘူးနောက်တစ်ခုကဘုံမကြီးတောင်းထိုက်ဘုံမကြီးတောင်းထိုက်ဆိုရှင်ဒါတောင်းရင်းကတော့မဟုတ်ဘူးတောင်းရင်းနေရာသူနဲ့အိမ်တော်ကြပြီခါကျတော့သူတက္ကသိုလ်မှာသင်ရတဲ့ရှေ့စပီးယားအကြောင်းဟောဒီမှာဆရာတော်စီမှာလာသင်ခဲ့ဘူးတဲ့အဲ့ဘုံမကြီးတောင်းထိုက်ဆိုစာရိပါတဲ့ရေးပါတယ်ဟုတ်ပါဘူးနောက်ကအဲသူစင်မ
ဒီလေးပြလေးတောင်မှခန့်ဟိုးဘက်မှာအမေရိကန်ကမှာတော့တိုင်ဖုန်းဖြစ်နေနေဆိုတာကိုလက်ခံလာအဲ့လိုလူကြီးပေါ့ဗျာဆက်ဆက်ပြီးတွေးတော်ပြီးပြောခဲ့တဲ့ပညာရက်ကတော်တော်ပန်းထက်တော်အများကြီးရပါတယ်အဲသူဒီမှာဟိုဆေးဆွေးရောက်တင်းတင်းတင်းနေကဘာကြီးအကြောင်းနဲ့ဘာသာတရားအကြောင်းနဲ့အကုန်လုံးတင်သွားရှင်ဥတော်ထက်ရေးတဲ့အထက်မှာမှန်တရားဆိုတဲ့စာအုပ်ထက်မှာမသေးစိတ်ပါတယ် ဟုတ်ဒီကြောက်တဲ့ညီကိုဘယ်နှခုနှစ်ကတိစောက်ခဲ့တာလဲအဲဒီကြောက်တဲ့ညီကဗျာကျွန်တော်တို့ကဗုဒ္ဓဘာသာမှာတက္ကိကသုံးမျိုးရှိတယ်ဗျမဟာတက္ကိရှိတယ်သာသနာတက္ကိရှိတယ်ကောဇာတက္ကိရှိတယ်မဟာတက္ကိဆိုတာကမြတ်စွာဘုရားတတိတင်ရှားရှိတဲ့ကာလလေးကိုမဟာတက္ကိခေါ်သာသနာတက္ကိကကျွန်တော်သုံးတာပေါ့ဗျာကျွန်တော်တို့ကကောဇာတက္ကိကကျွန်တော်လကိုအခြေပြုပြီးရေးတာအခြေတိုင်းက နောက်တိုင်းကတော့နေဟုအခြေပြုလို့ရေးတယ်တကယ်အဲ့လိုကွာတယ်အဲ့ဒီမှာသာသနာတက္ကိရဲ့စတာအဲ့စတွေကလည်းသာသနာတက္ကိရဲ့နှစ်ထောင်နဲ့ငါးရပြည့်တဲ့ချိန်မှာဒီကြောက်တန်းစတည်ကြပဲအဲ့ကြောက်တဲ့နေရာမှာအခုထူးကြဆိုအောက်မှာကြည့်မယ်ဆိုရင်ဒါဟာ၆မြောက်ပေါ့ဒါဘာကြီးရဲ့ကျင်းတဲ့ထားလဲလို့မေးရင်ကျွန်တော်တို့ဗုဒ္ဓဘာသာ foundation အဓိကကြည့်ရင်ဓမ္မဂုဏ်တော့၆ပါး ရစား အဲ့တော့ဒီဟာကို base ခံလိုက်လို့ရှိရင်အပေါ်မှာတက်သွားရင်၄မျက်နှာရှိတယ်၆ဘုရားကမြင်ရတဲ့အတိုင်းပေါ့ဗျာ၄မျက်နှာရှိတယ်အဲ့၄မျက်နာကသစ္စာ၄ပါးအခြေပြုတယ်အဲ့ဒီသစ္စာ၄ပါးကြီးရအရှိပဲမျက်နှာမှာဗုဒ္ဓရဲ့အခြေခံဗုဒ္ဓရဲ့အဘိဓမ္မာဗုဒ္ဓရဲ့ဩဝါဒဗုဒ္ဓရဲ့လမ်းစဉ်ဆိုပြီးတော့ခွဲခြားပြီးသူရေးပြထားတာရှိအဲ့တော့လောကကြီးမှာရှိနေတယ်ဗျာဘာသာကြီး၄ရက်ရှိတယ်အဲ့ဒ
ယ်အဲ့ဒီအထက်ကနည်းတဲ့ကျမောက်ပြလန်ဟာကျွန်တော်တို့ရဲ့ဗုဒ္ဓဘာသာရဲ့သင်္ကေတဟုတ်လားအဲ့ဒီအပေါ်မှာအဝိုင်းရှိတာဒီမှာကတော့ကျွန်တော်တို့မွတ်စလင်ရဲ့ဒါကျွန်တော်ခရစ်ယာန်ကိုအခြေပြုထားတယ်ဒါတွေကကြည့်မယ်ဆိုလို့ရှိရင်ဒီဝိုင်းသင်္ကေတအားလုံးကမွတ်စလင်နဲ့ခရစ်ယာန်ဒီမှာစောက်တဲ့အဆောက်အဦတွေမှာမြင်တွေ့လို့နိုင်တယ်ဟိုးအပေါ်ကခရင်းကွာလို့ပုံစံကြီးရှိတဲ့ကိစ္စရက်ကဒီမှာတက်ကလေးရှိတာဒါဟိန္ဒူရဲ့ဆိုင်သုံးခွာပေါ့ဗျာသူတို့ကင်ထားတဲ့ဟုတ်သမားမြင်ရပါလိမ့်မယ်အဲ့ဒါလေးကိုကူစားပြုအဲ့တော့ဘာသာကြီးလေးရဆလုံးကိုတခါတည်းတစ်ပြိုင်တည်းအကောင့်ထဲဟောထားတယ်သို့တော့ဆရာတော်ကဘာဟုပြောခြင်းလဲဆိုရင်လူတွေဟာရုပ်ပိုင်းဆိုင်ရာတိုးတက်လာမှုအတွက်အကုန်လုံးလုံနိုင်တယ်စွန့်နိုင်တယ်စိတ်ပိုင်းဆိုင်ရာယဉ်ကျေးမှုကြတော့ဘာသာတရားကပြည်နိုင်ရင်အဲ့ရိုင်းမှုဆိုင်မှုပြောတာမဟုတ်ဘူးနော်အဲ့တော့ဒီဘာသာကြီးအားလုံးကသူ့ရဲ့ပင်မသဘောတာစိတ်ပိုင်းဆိုင်ရာ develop ပေါ့ဗျာဒါမှမဟုတ်လေစိတ်ပိုင်းဆိုင်ရာယဉ်ကျေးမှု
ဒီစပလင်းပေါ့ဒါတွေဖြစ်ဖို့ပဲဘာသာရေးကသုံးတဲ့နေဆုံးမှာကြီးွားတာတိုးတက်တာတွေကတော့ကိုယ်အစွမ်းကိုအစနေပေါ့ဗျာအဲ့တော့ဘုရားဘာသာမှာဘာရှိလဲဆိုတော့လောကကြီးမှာလူတွေတောင်းနေမတူဘူးကံကြောင့်မတူဘူးဒါပေမဲ့ဘုရားဘာပြောလဲဆိုတော့တူရာရှိရဲ့ဉာဏ်နေကြရင်အကုန်တူတယ်ကွာဉာဏ်ရအောင်မှာလောက်ကြရသော်ဗျာဉာဏ်ရရင်တူသွားပါလိမ့်မယ်အဲဒါကြောင့်ဘာသာရေးလေးရထဲမှာလေးရစလုံးကစ
င်မှာရှိတယ်ဟိုဒါဆိုလို့ရှိရင်ဒီကြောက်တိုင်ကြီးကဘယ်နှစ်လောက်ရှိပါလိမ့်လဲအဲ့တော့1500ဆိုရင်အခုဆိုရင်ကျွန်တော်ပြောမယ်ဗျာဒါ1500ဆို1556နှစ်တော့ရှိသွားပြီပေါ့အခုပဲဘယ်လောက်ရှိသွားလဲ1556ထင်တယ်အဲ့တော့အတိုင်းတာထိရှိသွားပြီပေါ့ဒါဒီနေ့ data ဥစ္စာ1556နှစ်ပဲရှိသေးတယ်နှစ်တရာတော့မပြည့်သေးဘူးပြည့်သေးဒါပေမဲ့ဆရာတော်ဆရာတော်ကြီးရှိတဲ့ချိန်တော့ဒီဆောက်ခဲ့တာဒီခဲစီဆောက်ခဲ့တာတန်တန်1500ပြည့်မှာဟုတ်ဆရာတော်ကြီးကိုယ်တိုင်ဟုတ်ကဲ့ဆရာတော်ရှင်ဆရာတော်ရှင်ကိုယ်တိုင်ဒီဆောက်ထားတဲ့နေရာပေါ့ဒီအဆောက်အဦရဲ့ဒီပုံစံဒီဒီဇိုင်းသူထုတ်တာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဒီရွှေရင်တော်ဖရာကိုဟိုဘသူကတီထားကိုဝင်ရတယ်ဘယ်နှခုနှစ်လောက်ကလဲဟိုဖရာကြီးတည်တာတော့1190နှစ်ပြည့်ခဲ့ပြီမင်းစိမတ်ဒေသာလာတဲ့မင်းညင်တော်လေးပါပေါ့မင်းပြောင်းမင်းရောင်မင်းနောင်မင်းနဂါမင်းလေးပါတည်ခဲ့တဲ့ဇေဒီတော်ကြီးဖြစ်ပါတယ်ဩဟိုဒီဖရာကဆိုလို့ရှိရင်ညံတော်အမြင့်ဘယ်လောက်ရှိလဲပြည့်130ဩပြည့်130ရှိဟုတ်ကဲ့ဟိုဒီဖရာမှာဆိုလို့ရှိရင်ထူးခြားလိုက်ပိုင်းရှိတယ်ထူးခြားတာတော့ကျွန်တော်တို့ဒီအုတ်ရိုးတွေလေကတဲ့တွေကြောက်အစ်စ်တင်နေပေါ့အင်္ဂရိမပါဘဲနဲ့စီးတက်ပြီးတော့ထားတဲ့ဥစ္စာထူးခြားတဲ့အနေထားလေးတွေပေါ့ဟုတ်ကဲ့ဟောနောက်ထပ်ကောထူးခြားတာဆိုရင်ဘာတွေရှိနိုင်သေးလဲနောက်ထပ်ထူးခြားတာတော့ကျွန်တော်တို့ဒီဇေဒီတော်ကြီးကမြမပြည်တပြည်လုံးမှာဒီတစုလေးပေါ့ညေပေါ့ဇေဒီပေါ့ပလင်မပါစီကုံမပါမြေပေါက်စီတီတော့ဒီတစုစီပဲ။ဟောမြေပေါက်စီတီတော့ဆိုဘယ်လိုမျိုးပြောရလဲ။ပစ္စယအဆင့်နေမပါပဲနဲ့။ဟုတ်ကဲ့။အဲ့ဒီမြေပေါက်စီတီပုံစံ။ဩဟုတ်ကဲ့ကဲ့ကျွန်တော်တို့ဘယ်ဟာတော့ယရနာပြောင်းမွန်စင်ပြူတော်ဖြစ်ပါတယ်။တောင်ငင်းကြီးမြို့ရဲ့တမိုင်းဝင်ယရနာ9ပါးမှာတပါးပါဝင်ဖြစ်တဲ့ယရနာပြောင်းမွန်စင်ပြူတော်ပါဟုတ်ဒီစင်ပြူတော်ကိုလှုပ်ပြီးတော့စင်ပြူတော်ဝတ်တဲ့နေရာရဲ့ရောက်စုစုမှာကျွန်တော်တို့ရှာတဲ့အခါမှာ3တော်လောက်ဒီပေါ်မှာပေါ်နေတဲ့ဇီတော်လေးကိုတွေ့တဲ့အတွက်အဲ့ဇီတော်ကိုငုံပြီးတော့တည်လိုက်တာမှာနောက်မှာဒီရွှေဟင်းတောင်ဇီတော်ကြီးဆိုတာတမိုင်းဖြစ်လာတာပါဟုတ်ခုနှစ်ခုဆိုပါလေမသိကြ
ရှေဆုံးကရေရင်ယရနာခုနှစ်ပါးကတက်ယရနာပွင့်လာစွာကံတော်ကြီးပါတောင်ကြီးမျိုးအရှိတ်ကကံတော်ကြီးပါနောက်ယရနာဒေဝီနောက်ယရနာပြောင်းမွန်ယရနာတင်းတဲ့ ယရနာ ဘောင်းချုပ် Yerana, Bema, Yerana Bema, now Yerana, Yerana Pinzi, Bob, Alon, Yerana Kunababa, down in the main maro, Yerana Kunabane, Bizone, down in you look. The main she was. Okay, okay, okay. အောင်မြင်စေရရခိုင်စေရောညကြီးရောမင်းပြောင်မင်းကြီးရဲ့မိဖုရားရခိုင်ဘရင်သမီးတော်နှုမာလာခင်မောင်းဖြစ်သူဘရင်ကြီးရဲ့ခွင့်ပြုချက်မင်းပြောင်ဘရင်ရဲ့ခွင့်ပြုချက်နဲ့အောင်မြင်စေရစေရောရီကိုတည်တာဖြစ်ပါတယ်ကျွန်တော်တို့စေရောရီရလည်းဇေယမင်္ဂလာအောင်မြင်ခြင်းအထိမ့်မှရခိုင်ဖျားကြီးရလည်းအောင်မြင်ဇေယအောင်မြင်ခြင်းအထိမ့်မှပဲမြန်မာလူပြန်လိုက်ရအောင်လို့ဆိုလုံးဝအတူတူပါပဲ ဒါကျွန်တော်တို့ဘရင်ကြီးတည်တယ်ဖေဟာအောင်မြင်စေရကမိဖုရားတည်တယ်ဖေဟာအမျိုးဖေဟာတွေဖြစ်ပါလေ